အခုရှင်မပြောပြသွားလို့ကျွန်တော်တို့ stress ဆိုတာဒီစိတ်ထဲမှာပဲရှိတာမဟုတ်ဘူးစိတ်ဖိစီးမှုလို့ပြောပေမဲ့တကယ်ကခန္ဓာကိုယ်ရဲ့တုံ့ပြန်မှုလို့ဖြစ်တယ်ဆိုတဲ့အားကိုကျွန်တော်တို့အခုသိလာရပြီဆိုတော့ဒီ stress ဖြစ်နေတယ်ဆိုတာကိုကြတော့ဒါဆိုရင်ကျွန်တော်တို့ဘယ်လိုသိနိုင်မလဲဆရာမကျွန်တော်စိတ်နဲ့ရုပ်နဲ့ကိုပေါ့နော်ဘယ်လိုဘာတွေကိုကြည့်ပြီးတော့ဘယ်လိုများသိနိုင်မလဲဟုတ်ကဲ့ပါအဲ့တော့ stress ကလေတကယ်တမ်းကျတော့နေ့ကိုယ့်ရဲ့နေ့စဉ်ဘဝမှာအာနော်ဟိုနေ့စဉ်ဘဝမှာအများအတန်းကြုံနေရတဲ့ဟိုအရာပေါ့နော်ဆိုတော့ဘယ်လိုပြောရမလဲဆိုတော့ကိုယ်ပဝါရဲ့ဒစိပိုင်းတစ်ခုလို့တော့ပြောလို့ရတယ် normal ဖြစ်နေတယ်အဲ normal part of life ပေါ့နော်အဲဖြစ်နေတယ်အဲ့တော့ stress ဖြစ်နေမှဘယ်လိုသိသလဲဘယ်လိုသိလဲဆိုတော့ခုနကပြောသလိုလူတွေကတော့အများစုထင်တာစိတ်ဖိစီးမှုလို့ပြောတဲ့အခါမှာအဲတစ်ခုခုကိုအကြောင်းစိတ်မပျော်တာအဲဒါမှမဟုတ်လို့ရှိရင်တစ်ခုခုကိုစိုးရိမ်စိတ်ဖြစ်တာထိတ်လန့်သွားတာစရှိပြီးဖြစ်တဲ့ negative emotion လေးတွေနော်ခံစားချက်လေးတွေဖြစ်ရင်အဲဆိုရင်လည်းဒါစိတ်ဖိစီးနေတယ်ဆိုတာသိနိုင်တယ်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်အာစိတ်ထဲမှာတော့ဘာမှထူးထူးတော့မရှိဘူးခင်ဗျာအလုပ်တွေပြီးမြအောင်လုပ်နိုင်တယ်ပေါ့နော်ဆိုတာမျိုးတွေဖြစ်တဲ့အခါမှာစိတ်ထဲမှာဟိုက negative emotion တော့မဖြစ်ဘူးနော်ဟိုမကောင်းတဲ့ခံစားချက်တော့မဖြစ်ဘူးဒါပေမဲ့လို့အာကိုယ်ခန္ဓာမှာစိုင်းနေတာလက္ခဏာတွေပြရတာဟိုမှာအမီဖော်လို့မရတဲ့ယောဂါတွေဖြစ်တာမျိုးပေါ့နော်စိတ်ကန်သွားပြရတယ်ဒါမဲ့ဆရာဝန်ကပြောတယ်ဒါဘာမှမဖြစ်ဘူးပေါ့ကိုခန္ဓာမှာယောဂမရှိဘူးစစ်ဆေးလို့မရတဲ့လက္ခဏာလေးဥပမာဆိုရင်နာကျင်ကြိုက်ခဲနေတာမျိုးခေါင်းတစ်ချမ်းကြိုက်တာမျိုးနော်အုံနောက်တွေတချို့တွေစကန်နေတာဗာလဲ MRI တွေဗာတောင်ရိုက်တာမျိုးရှိရတာဘာမှမဖြစ်ဘူးပေါ့နော်အဲ့ဒါဆိုနှလုံးခုန်တော့မမှန်ဘူးပေါ့နော်ဘယ်လိုခေါ်မလဲနှလုံးခုန်တော့မမှန်ဘူးအကိုးတွေရိုက်တယ် ECG တွေရိုက်တယ်ဒါမှနှလုံးကဘာမှမဖြစ်ဘူးလို့ပြောတယ်အဲ့ဒီနောက်တော့မှအစာအိမ်နာတယ်ဆိုတဲ့လက္ခဏာလေးတွေအဲမျိုးလေးတွေဒါမှမဟုတ်ရင်လည်းတခုကအရေပြားလက္ခဏာအရေပြားမှာလေ allergy ထတယ်လို့အဖို့အပိတ်တွေဖြစ်တာမျိုးတွေပေါ့နော်အဲဒီလိုမျိုးအရုပ်ပိုင်းဆိုင်ရာလက္ခဏာလေးဒါပေမဲ့ယောဂါကလည်းမင်းမဲကမရှိဘူးဆိုတာမျိုးတွေအဲတော့ရုပ်ပိုင်းဆိုင်ရာအဖြစ်နဲ့တနည်းအားဖြင့်သိနိုင်တယ်ပေါ့နော်ခုနစိတ်ပိုင်းဆိုင်ခံစားမှုပိုင်းဆိုင်ရာအဖြစ်သိနိုင်တယ်ရုပ်ပိုင်းဆိုင်ရာအဖြစ်သိနိုင်တယ်နောက်တစ်ခုကပါလဲဆိုအတွေးတွေပေါ့နော်အတွေးတွေအဖြစ်လည်းသိနိုင်တယ် stress ဖြစ်နေတဲ့လူတစ်ယောက်ကတစ်ခါတလေကြာရင်မားတာမှန်တာဆိုတော့ logical thinking ပေါ့နော်ယုတ်တိကျတဲ့အတွေးကိုမတွေးနိုင်တော့ဘူးအဆုံးအဆုံးတီးတွေးတာမျိုးဖြစ်လိုက်ပြီငါဒီအန်ဒီရဲ့ကိုမကြော်လွှားရင်တော့ငါသေမှာပဲနော်ငါဒီရာကိုမြန်မြန်မလုပ်လိုက်ရင်တော့ငါတော့တွားပြီပေါ့နော်ငါဘဝကတွားပြီဆိုတာမျိုးပေါ့နော်ဟိုဘယ်လိုခေါ်မလဲသိပြီးတော့ယုတ်တိမကျတဲ့အတွေးလေးတွေဝင်နေတဏှာစိတ်တွေဝင်နေအစားတိဖြစ်ရင်တော့အတွေးလေးတွေကယုတ်တိမကြတာမျိုးလေးဖြစ်နေပြီဆိုလို့ရှိရင်လည်းဒါ stress ဖြစ်နေတဲ့လက္ခဏာအပြင်သိနိုင်တယ်။အဲနောက်တစ်ခုကကြတော့အပြုအမူပေါ့နော်။လူတယောက်ရဲ့အပြုအမူကယုတ်ချီးပြောင်းလဲသွားတာ။အဲခအေးနေတတ်တဲ့လူကယုတ်တဲ့ရဲ့စိတ်မရှိဘဲနဲ့ဘဝထွက်ပြီး all တာမျိုးလေး။အဲနော်။အဲဒေါသထွက်ပြီး all တာမျိုးလေး။ဒါမှမဟုတ်လို့ရှိရင်လည်းအဲယုတ်ဟိုနည်းနည်းလေးမှဆက်ဆက်ထိမခံဘူးပေါ့နော်။တစ်ခုလေးမိခုံးလေးတစ်ခုမေးလိုက်တာနဲ့ငါ့ကိုဒါငါ့ကိုရွက်နေတာငါ့ကိုအပြစ်တင်နေတာဆိုပြောမှဆက်ဆက်တိမခံနဲ့ပြန်ပြီးတော့ရှင်းပြ defensive ဖြစ်လာတာမျိုးလေးဆိုလဲ stress ဖြစ်နေပြီဆိုတာသိနိုင်တယ်တချို့ကြတော့အာဟိုဒေါသအရန်ကြီးပြီးတော့မှပစ္စည်းတွေပေါက်ခွဲတာဟိုတာမကိုကိုနာကျင်အောင်လှုပ်လိုက်တာမျိုးပေါ့နော်ပုံမှန်လှုပ်လေရှိတဲ့အလုပ်လေးတွေမလုပ်ပဲနဲ့ပို့ပြီးတော့ aggressive ဖြစ်လာတာမျိုးလေးတွေလုပ်တယ်အဲနော်အစားတွေဆိုလဲအရန်စားတာမျိုးတွေဖြစ်နိုင်တယ်တချို့ကြတော့လဲသူနဲ့ဆန့်ကျင်ဘက်မစားတော့ဘူးကွာစသည်ဖြင့်အဲဖြစ်တာမျိုးရှိရအဲ့တော့အပြုအမူကပုံမှန်လုပ်နေကြအပြုအမူနဲ့မတူတော့ကွဲထွက်သွားတဲ့ဟာကိုတခုခုကွဲထွက်သွားတဲ့အပြုအမူပေါ့နော်အေးတဲ့လူကအရင်စကားများတယ်စကားရမ်းများတဲ့လူကလောကတိတ်ဆိတ်သွားတယ်အစားအရင်စားနိုင်တဲ့လူကလောကမစားနိုင်တော့ဘူးအဲတော်ယုံဆိုရင်ဘာမှမစားတဲ့လူကအရင်စားတယ်အဲနော်တော်ယုံဆိုလို့ရှိရင်စိတ်ရှည်ရှည်နဲ့သူများကိုကောင်းကောင်းမွန်မွန်ပြောပြနိုင်တဲ့လူကစိတ်မရှည်တော့ဘူးရံဖြစ်ချင်တယ်အဲ့ဒါမျိုးလေးဆိုရင်လည်းအဲ့လိုအပြုတ်မှုလေးတွေပြောင်းလဲသွားတယ်ဆိုရင်လည်းဒါ stress ဖြစ်တယ်ဆိုတာကိုသိနိုင်တယ်အဲ့တော့စိတ်ခံစားမှုအရာလည်းသိနိုင်တယ်အာနော်ဒါမှမဟုတ်လို့ရှိရင်သူ့ရဲ့ရုပ်ပိုင်းဆိုင်ရာ physical complaint တွေအဖြစ်သိနိုင်တာရှိရဲ့နောက်အတွေးပိုင်းဆိုင်ရာအဖြစ်လည်းသိနိုင်တယ်နောက်သူ့ရဲ့အပြုတ်မှုပိုင်းဆိုင်ရာအဖြစ်လည်းသိနိုင်တယ်နော်အဲ့တော့တတိမထာမိရင်ကြတော့ဒါကတော့သဘာဝပဲပေါ့နော်ဒီယောက်ကအခုတော့အရန်နေအဲစိတ်တူတယ်ပေါ့တဘာဝပါပဲပေါ့သူအကျင့်ပြောင်းသွားတာပေါ့နော်အမှန်တော့အကျင့်ပြောင်းသွားတာဆိုတာအထက်ဒီ stress ဖြစ်နေတာပေါ့သူကပေါ်ပြနေတာဖြစ်တယ်နော်အဲ့တော့အဲ့လေးမျိုးအပြင်သိနိုင်ပါတယ်နော်ကျန်ပြင်းကတော့အဲ့လေးမျိုးအပြင်သိနိုင်ပါတယ်